Hello အားလုံးပဲမင်္ဂလာပါဒီနေ့မှာတော့မြင့်ခွာရဲ့တုပ်လေးတုပ်ပြမှာဖြစ်ပါတယ်ပထမဆုံးတနာကမြင့်ခွာရဲ့ဒီကိုရေးစေးတန်းစင်ပေးလိုက်ပါမယ်ပြီးရင်မြင့်ခွာရဲ့ဒီကိုတသေးလေးလှိလိုက်ပါမယ်နောက်ခါကျတော့မြင့်ခွာရဲ့အတုပ်အတွက်တနာခင်းချင်ဒီလေးထပ်ပြီးတော့ထည့်ပေးလိုက်ပါမယ်ပြီးချင်ရင်တော့တင်သာခင်းချင်ဒီလေးပပလေးလှိပြီးသွားပြီဆိုရင်တော့တင်သာမြင့်ခွာရဲ့တုပ်အတွက်တက်တုံနီလေးပါထည့်ပေးလိုက်မယ်နောက်တစ်ခါကျတော့မြင့်ခွာရဲ့တုပ်အတွက်နောက်ထပ်လိုအပ်တဲ့အစာပလာတွေဖြစ်တဲ့တက်တုံနီပပလေးလှိပြီးထည့်ပေးမယ်ခင်းချင်ဒီလှိထားတာလေးထည့်ပေးမယ်မြေပဲဆန်လေးထည့်ပေးမယ်နောက်ပဲမုတ်အကြက်လေးထည့်ပေးမယ်နောက်ခါကျတော့အရသာမုတ်လေးတွေပြီးတော့ခရူးစီလေးတွေစားလေးတွေကိုထည့်ပေးလိုက်ပါမယ်အကုန်လုံးကိုတင်စားထဲဝင်ပြီးသွားပြီဆိုရင်တော့နောက်ဆုံးမှာတော့စီမွေးစက်သွန်ဖြူလေးစီမွေးတက်ထားတာလေးကိုတင်စားထည့်ပြီးတော့ထည့်ပေးလိုက်ပါမယ်စီကတော့အနှံငယ်ပဲထည့်ပေးပါမယ်စီအများကြီးစားရတာမချိုက်တဲ့အတွက်ကြောင့်မလို့ပါတင်စားဒီနေ့မှာလုံးဝအငံပြားကြီးမသုံးထားပါဘူးခရူးစီနဲ့အသားမုံနဲ့စားနယ်ကိုပဲသုံးထားတယ်နောက်တစ်ခုကတော့တင်စားတမယာတီလေးပါညှစ်ပေးထားလိုက်ပါမယ်တင်စားအရှင်အရသာလေးပါစားချင်လို့အတွက်ပါနောက်ခုအရသာလေးကိုအကုန်စိတ်ဝင်သွားအောင်ကျွန်တော်ရောသမမွေနဲ့ပေးလိုက်ပါမယ်အခုလိုရောသမမွေနဲ့ပေးလိုက်ပြီဆိုရင်တော့နောက်ဆုံးမှာတော့အရသာရှိရဲ့မြင့်ခွာတဲ့တုပ်လေးရရှိပါပြီကိုလိုချင်သလိုအရသာကိုပြင်ဆင်စားတော့ရပါတယ်ဒါကတော့ကျွန်တော်ကြိုက်တဲ့ပုံစံလေးကျွန်တော်ပြင်ဆင်စားတော့ထားတာပါပြီးတော့ကျွန်တော်မြင့်ခွာတဲ့တုပ် ready ရလာပြီဆိုရင်တော့ကျွန်တော်နောက်ဆုံးမှာတော့မြင့်ခွာတဲ့တုပ်ဦးဖျားလေးကိုဖျားကိုတင်လိုက်ပါမယ်အဆုံးထိနားထောင်ပြီးလို့အားလုံးကျေးဇူးပါ bye bye